မင်္ဂလာပါရှင်ရန်ကုန်ခေတ်စစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမဦးဆုံးတနင်္လာရီတိုင်းမှာတော်လန်ရေးတပ်ဖွဲ့ပေါင်း80ပူးပေါင်းပြီးစစ်ရေးအရှိန်မြင့်တဲ့တရင်ကိုတင်ဆက်ပေးပါမယ်စစ်ရေးလှုပ်ရှားမှုတွေအရှိန်မြင့်တင်နိုင်ဖို့အတွက်တနင်္လာရီတိုင်းထဲမှာရှိတဲ့တော်လန်ရေးတပ်ဖွဲ့ပေါင်းအဖွဲ့80ပူးပေါင်းပြီးစစ်ရေးလှုပ်ရှားမှုတွေလှုပ်ဆောင်သွားမယ်လို့သိရှိရပါတယ်တနင်္လာရီတိုင်းတွေကတော်လန်ရေးတိုင်းတွေကတော်လန်ရေးတပ်ဖွဲ့တွေတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေပြည်သူ့ကာကွယ်တပ်တွေဟာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်ရင်းတွေနဲ့အတူစစ်ရေးဆောင်ရွက်ချက်တွေပူးပေါင်းလှုပ်ဆောင်သွားမယ်လို့သိရပါတယ်အဓိကဘုံရန်သူဖြစ်တဲ့ဆင်ဟာနာရှင်အမြင့်ပြတ်ချိန်မုံနိုင်ဖို့ကိုရည်ရွယ်ပြီးတနင်္လာရီတိုင်းထဲမှာရှိတဲ့လက်နက်ကိုင်တော်လန်ရေးတပ်ဖွဲ့တွေပူးပေါင်းဆောင်ရွက်သွားမှာပါစစ်ရေးလှုပ်ရှားမှုတွေကိုအချိန်အဟုန်မြင့်ဆောင်ရွက်သွားဖို့ရှိတယ်လို့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA တာဝန်ရှိသူတယောက်ကပြောပါတယ်အခုလိုပူးပေါင်းဆောင်ရွက်မှုကြောင့်တဝဲခရိုင်တွင်စည်ရဲလှုပ်ရှားမှုတွေလှုပ်ဆောင်လာနိုင်ပြီးစကန်းသိန်းတိုက်ပွဲတွေပါဖော်ဆောင်လာနိုင်တယ်လို့အထက်ပါသတင်းရင်းမြစ်ကထပ်မံပြောဆိုပါရတယ်။တနင်္လာရီတိုင်းထဲမှာ2024ခုနှစ်အတွင်းဒေါ်လာရေးတက်ဖွဲ့တွေဘက်ကစစ်ကောင်စီရဲ့စစ်စကန်းတွေကိုသိမ်းပိုက်တာအကြမ်းဖက်စစ်ကြောင်းတွေကိုကြားဖြတ်တိုက်ခိုက်တာတွေပြည်ပပြင်းပြင်းလှုပ်ဆောင်လာနိုင်ခဲ့ပြီးစစ်ကောင်စီတပ်သားပေါင်း80ကျော်ကိုလည်းအရှင်ဖမ်းဆီးထားနိုင်ခဲ့တာတွေ့ရတယ်လို့မြေပြင်သတင်းရင်းမြစ်တွေထံကသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ KNLA မဟာမိတ်ပူးပေါင်းတပ်များကိုစစ်ကောင်စီတပ်ကမြောက်ရီကော့ဂရိတ်နှစ်ဖက်ညက်ထိုးစစ်ဆင်တိုက်ခိုက်ရန်ပြင်ဆင်နေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။မြောက်ရီမြို့ကိုပြန်လည်ထိန်းချုပ်နိုင်ရေးကော့ဂရိတ်မြောက်ရီလမ်းသစ်လမ်းဟောင်းလမ်းကြောင်းမှတဆင့်ထိုးစစ်ဆင်လာသည့်အောင်စီယာစစ်ကြောင်းအားဟန်တာတိုက်ခိုက်နေသောကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA မဟာမိတ်ပူးပေါင်း PDF တပ်ဖွဲ့များအားဒေါနာတောင်အပေါ်အောက်နှစ်ဖက်ညက်ပြီးတိုက်ခိုက်ချိန်မုံသည့်စစ်စင်ရေးလှုပ်ဆောင်ရန်စစ်ကောင်စီတပ်ကပြင်ဆင်နေကြောင်းစစ်မြေပြင်သတင်းရင်းမြစ်များကပြောပါရယ်ဒုစစ်ကောင်ဆောင်စိုးဝင်းကိုတိုင်းစီမံကုကဲညွှန်ကြားသည့်အောင်စီယာစစ်ချိန်ရေးမှစစ်ကောင်စီတပ်ဖွဲ့များဒေါနာတောင်အားရှလမ်းနှင့်ဒေါနာတောင်လမ်းဟောင်းလမ်းမိုက်မှစစ်ရေးရှုံးနိမ့်မှုများရှိနေရမှာအပြစ်ရဲ့ကရင်လက်နက်ကိုင်တပ်ဖွဲ့ဝင်တို့နှင့်ပူးပေါင်းပြီးစစ်ကူတပ်များကိုပို့ဆောင်ပေးမှုကြောင့်မြောက်ရီမြို့ဘက်ကိုစစ်ကောင်စီတပ်ဖွဲ့စစ်ကူတပ်ဖွဲ့ဝင်အင်အား900ကျော်ခန့်ရောက်ရှိနေကြောင်းစစ်ရေးနယ်မြေတရင်ရင်းမြစ်ကပြောပါရယ်ထို့သောမြောက်ရီဘက်ကိုရောက်ရှိနေတဲ့စစ်ကောင်စီစစ်ကူစစ်ကြောင်းများမှထိုင်းမြန်မာကုန်သွယ်ရေးလမ်းကြောင်းအားရှလမ်းသစ်မြောက်ရီကော့ဂရိတ်လမ်းပိုင်းအားပြန်လည်သွားလာနိုင်ရန်မြောက်ရီဘက်မှအားရှလမ်းမိုင်းဘက်သို့ဒေါနာတောင်အပေါ်အောင်နှစ်ဖက်ညက်ပြီး KNLA မဟာမိတ်ပူးပေါင်း PDF စစ်ကြောင်းများအားတိုက်ခိုက်ရန်ပြင်ဆင်နေခြင်းဖြစ်ကြောင်းစစ်တပ်နှင့်နှိစက်တဲ့တရင်ရင်းမြစ်ကပြောပါရယ်သူတို့စစ်ကောင်စီတပ်တွေကထုတ်ကော်ကိုလမ်းကနေမြောက်ရီကိုကရင်အပြစ်ရဲ့အဖွဲ့အစည်းတွေတဲလာပေးလို့မြောက်ရီကိုအင်အား900လောက်ရောက်နေတယ်ရောက်လာနေတယ်ရှီတန်းယုံမွန်ကြောင်တရားနေတဲ့ကြောင်လုံးကြီးမြေနီကုန်းဘက်တွေမှာစစ်တပ်တွေရောက်နေတယ်အဲ့ဒီကနေတင်ငန်းညီနောင်အာရှလမ်းဘက်လမ်းပြန်ဖွင့်နိုင်အောင်ကော့ဂရိတ်ကထွက်မဲ့စစ်ကြောင်းနဲ့မြောက်ရီကနေစင်းတိုင်းမဲ့စစ်ကြောင်းတွေက PDF တွေ KNU တွေကိုအပေါ်အောက်ညှက်တိုက်ဖို့လုပ်နေတယ်လို့ကြားထားတယ်ဟုစစ်ကောင်စီတပ်နဲ့နှိစက်တဲ့သတင်းရင်းမြစ်ကပြောကြားပါတယ်အခုလိုစစ်ကောင်စီတပ်ကအာရှလမ်းသစ်ပြန်သွားလာနိုင်ရေးစစ်စင်ရေးပုံစံပြောင်းတိုက်ခိုက်မှုသတင်းများဖြစ်ပေါ်နေသည့်အခြေအနေနဲ့ပတ်သက်ပြီးသက်ဆိုင်ရာစစ်ကောင်စီတပ်နဲ့ကရင်အပြစ်ရဲ့လက်နက်ကိုင်တပ်ဖွဲ့များဘက်သို့သတင်းရင်းမြစ်ဌာနအနေနဲ့တင်းကြားဆက်သွယ်အတည်ပြုနိုင်ခြင်းမရရှိသေးပါသို့သောအမည်မဖော်လိုသည့်ကရင်အပြစ်ရဲ့အဖွဲ့နဲ့နှိစက်သူတို့ကနာမည်တက်ပြီးတော့မပြောချင်ဘူးပေါ့နော်ဒီကိစ္စကလုံးဝမှန်ပါတယ်ဘာဖြစ်လို့လဲဆိုတော့တနေချာနဘူးဘက်မှာကားရန်တက်လာတာကိုဒေါ်လန်ရဲ့တက်ဖွဲ့တွေစောင့်ပြီးကြားဖြတ်တိုက်ခိုက်မှုတွေလုပ်မဲ့အခါမှာသူတို့အပြစ်ရဲ့ကရင်တက်ဖွဲ့တွေပါတော့သူများမလုပ်တော့တဲ့ဖြစ်စဉ်တွေရှိတယ်ဟုပြောပါတယ်လက်ရှိကော့ဂရိတ်မြို့ဘက်ဒေါနာတောင်ကျော်လွန်နိုင်ရင်စစ်ရေးစစ်ကြောင်းနှစ်ကြောင်းနဲ့ KNLA မဟာမိတ်တပ်များတိုက်ခိုက်နေတော့လေစစ်တပ်မြေပြင်စစ်ကြောင်းများအကြဆုံးများနေတော့ကြောင့်ရှင်းဆက်တိုးပြီးတိုက်ခိုက်၍မရတော့ပဲလေကြောင်းလက်နက်ကြီးများဖြင့်သာဘုံကျဲပစ်ကူပေးတိုက်ခိုက်နေရကြောင်းသိရှိရပါတယ်KNLA မဟာမိတ်ပူပေါင်း PDF စစ်ကြောင်းတာဝန်ရှိသူတို့ကစစ်တပ်ကတပ်မ22 44 55 89တပ်မ4ခုကထုံနှုတ်အင်အားတွေအပြင်အခုလက်တလောစစ်မှုထမ်းဥပဒေနဲ့စစ်သားစုဆောင်ခံရသူတွေရဲ့ပေါ်တာဆွဲပြီးစစ်သားတွေဖြစ်ရှေ့တန်းလိုက်ဖို့အတ္တမခေါ်ခံရသူအများကြီးပါလာတာတွေ့ရတယ်တချို့တိုက်ပွဲမှာတေတာအရှင်ဖမ်းမိတာလက်နက်ချတာမျိုးတွေရှိနေတယ်ရှေ့ဆက်တက်မလာနိုင်ကြဘူးဖြစ်နေတယ်ကင်းထောက်ပြန်လိုက်လေးရင်လာဘုံကျဲလိုက်လက်နက်ကြီးတွေပြစ်ထုတ်လိုက်ပဲလုပ်နေတယ်ဟုပြောပါတယ်အဆိုပါအောင်စင်ရစစ်စင်ရေးမှာပြီးခဲ့တဲ့ဧပြီလ9ရက်မှာယခုလမေလ24ရက်နေ့ထိဆိုလျင်ရက်ပေါင်း40ကျော်လွန်လာပြီဖြစ်တော့လဲအာရှလန်တင်နဲ့ဒေါနာတောင်လန်ဟောင်းနေရာများကစစ်တပ်လုံခြုံရေးစစ်ကရုတ်များနဲ့တင်ငန်းညီနောင်စစ်ပြူဟာကုန်းစကန်အပါဝင်ချင်းမြန်တရင်ခမရ355 356 359တရင်များဘက်သို့ပြန်လည်တိုက်ခိုက်သိမ်းပိုက်နိုင်ရန်ခက်ခဲရှုံးနိမ့်နေစေဖြစ်ကြောင်းသိရှိရပါသည်
ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မုံရွာတွင်တပိတ်ကောင်းဆောင်ကိုဝေမိုးနိုင်ပီရီယက်ထောက်ပို့များကိုဖမ်းဆီးခဲ့သူငွေကြေးချမ်းသာသူများကိုဖမ်းဆီးငွေညစ်သောရဲအရာခံဝင်းနိုင်ကိုမြို့ရဲထိပါလာဖကဝင်ဖမ်းတဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းမုံရွာမြို့တွင်တပိတ်ကောင်းဆောင်ကိုဝေမိုးနိုင်ပီရီယက်ထောက်ပို့များကိုဖမ်းဆီးရမှာပါဝင်ခဲ့သူငွေကြေးချမ်းသာသူများကိုဖမ်းဆီးငွေညစ်သောရဲအရာခံဝင်းနိုင်ကိုမုံရွာမြို့ထဲဝင်ရောက်ဖမ်းဆီးခဲ့ကြောင်းမုံရွာမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့မှဒုတာဝန်ခံကိုတီဟကပြောကြားပါတယ်။မေလ19ရက်နေ့မုံရွာမြို့ချမ်းမြသာစီရက်ကွက်နေစာလမ်းမှာလွင်ကပီတောင်းဆိုင်ဖွင့်လှစ်ထားတဲ့ရဲအရာခံဝင်းနိုင်ကိုမုံရွာမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ကဝင်ရောက်ဖမ်းဆီးခဲ့ကြောင်းရဲအရာခံဝင်းနိုင်သည်2022ခုနှစ်ဇွန်လတွင်မုံရွာရန်မှုကင်းဌာနသို့ပြောင်းရွှေ့လာသူဖြစ်ကြောင်းပြည်သူအဖြစ်အသွင်ယူ၍မုံရွာမြို့ပေါ်ရတနာဘုံချမ်းမြတာစီလေဒီရက်ွက်၃ခု၏သတင်းပိုင်းဆိုင်ရာထောက်လှမ်းရေးအဖြစ်တာဝန်ထမ်းဆောင်ခဲ့ကြောင်းသိရှိရပါသည်သူကိုဝင်ဖမ်းနေတဲ့အချိန်မှာအပြန်အလှန်ပြစ်ခတ်မှုမဖြစ်ခဲ့ပါဘူးသူကိုစောင့်ရှောက်နေတဲ့လက်နက်တွေလွတ်တဲ့အချိန်မှာဝင်ဖမ်းလာတာသူဆိုင်ကိုလာတဲ့အချိန်မှာဝင်ဖမ်းလာတာလက်နက်တွေသိမ်းဆည်းရရှိခဲ့တာတော့မရှိဘူးအေးဆေးပဲလိုက်ခဲ့ဖို့ကျွန်တော်တို့ကပြောတယ်ပြစ်ခတ်မှုမဖြစ်ချင်ဘူးအေးဆေးလိုက်ခဲ့ဖို့ပြောပြီးခေါ်လာတာအချိန်တော့ပေးလိုက်တယ်အရေးပါတဲ့အပိုင်းကတော့ NUG အစိုးရအရေးယူတဲ့အပိုင်းကတော့ NUG အစိုးရတရားစီရင်တဲ့အတိုင်းပဲသွားပါမယ်လက်ရှိတော့ကျွန်တော်တို့စီကနေဆွဲချက်တင်ပြီးအကျဉ်းထောင်ကိုပို့ထားတယ်ဟုမုံရွာမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ပါလာဖာမှဒုတာဝန်ခံကိုတီဟကပြောကြားပါတယ်ရဲအရာခံဝင်းနိုင်သည်2022ခုနှစ်မုံရွာတပိတ်ကောင်းဆောင်ကိုဝေမိုးနိုင်ကိုဖမ်းဆီးရန်တရင်ထောက်လန်းပေးခဲ့ရကြောင်း၎င်း၏တရင်ထောက်လန်းပေးမှုကြောင့်တပိတ်ကောင်းဆောင်ကိုဝေမိုးနိုင်ကိုမုံရွာမြို့ဆာယာဘာကတာစီလန်းထဲတွင်ဖမ်းဆီးခဲ့ကြောင်းထို့ပြင် NLD လွှတ်တော်အမတ်မောင်တာအားဖမ်းဆီးရရှိရေးဆောင်ရွက်ခဲ့ပြီးဖမ်းမမိသဖြင့်နေအိမ်ကိုချိတ်ပိတ်ခဲ့ကြောင်းသိရှိရပါသည်ထို့ပြင်မုံရွာမြို့တပိတ်အဖွဲ့ကိုထောက်ပံ့နေသောကောင်းစင်မိုးနှင့်လူငယ်9ဦးကို၎င်းရတနာဘုံရက်ကွက်မှတော်လန်ရေးရဲဘော်များကိုထောက်ပို့နေသောမက်ဆွေမာဦးကို၎င်းမက်အီအီဖြူကို၎င်းဖန်စီယာမှပါဝင်ခဲ့ပြီးအဓိကအားဖြင့်သတင်းပေးထောက်လန်းအတီးပြုသူအဖြစ်ရဲအရာခံဝင်းနိုင်ကပါဝင်ပတ်သက်ကြောင်းသိရှိရပါသည်ထို့အပြင်ငွေကြေးချမ်းသာသူများထံမှဖမ်းဆီးငွေညစ်ချက်များဆောင်ရွက်ခဲ့ရမှာစိန်ကျော်ကဖနက်ပိုင်ရှင်ကို3,900ဖြင့်ဖမ်းဆီးရွေးယူခိုင်းခဲ့ကြောင်းထို့သို့ငွေကြေးချမ်းသာသူများကိုဖမ်းဆီးငွေညစ်ရာတွင်အထက်အရာရှိကငွေညစ်ရရှိသောပမာဏ၏30ရာခိုင်နှုန်းကိုခွဲဝေပေးကြောင်းသိရှိရပါသည်ထို့အပြင်ဖုံးစိုးရက်ကွက်မှစောပွားကြီးတစ်ဆက်ရတနာဘုံရက်ကွက်မှတန်တိုတန်ဆရောင်းချသောကိုတင်အေးဆိုင်ဖုံးစိုးရက်ကွက်မှနှလုံးတီရောင်းသောဒေါ်ပေချမ်းမြတာစီရက်ကွက်မှသုံးလုံးတီရောင်းသောဦးမောင်ဦးဒေါ်တင်တင်တို့ထံမှလိုင်းကြီးအဖြစ်တလလျင်ဆိုင်တစ်ဆိုင်ကို3,000လုံးကိုက်ခန့်3,000 လုံးကောက်ခံခဲ့ကြောင်းသိရှိရပါသည်အလားတူအထက်အရာရှိကမုံရွာမြို့ရှိငွေကြေးချမ်းသာသူများကိုစည်ရင်းပြုစုခိုင်းသဖြင့်ပြုစုထားပြီးအထက်မှငွေကြေးလိုအပ်ချက်ရှိသည့်အခါအဆိုပါပုံကူများကိုဒေါ်လာရင်းနဲ့ပတ်သက်သည်ဟုဆိုကာဖန်စီ၍ငွေကြေးရယူမည်ဖြစ်ကြောင်းသိရှိရပါသည်ဖန်စီရရှိသူရဲအရာခံဘိုးဝင်းနိုင်ဟာအခြေခံရဲတပ်သားတနန်းတစ်ကိုရဲတပ်ရင်ကမှော်ပြီးမှတက်ရောက်ခဲ့ကာ AR တိုင်းငပူတော်ရင်းမပင်ရခိုင်ပြည်နယ်မောင်တော်အန်မန္တလေးနဲ့မုံရွာတို့မှလှည့်လည်တာဝန်ထမ်းဆောင်ခဲ့သူဖြစ်ကြောင်းသိရှိရပါသည်